အဲ့တော့ तू ကဘယ်ကနေလဲဆိုတော့ तू က incline plane လေးတစ်ခုကနေပြီးတော့အဲ့တော့ तू က incline plane လေးတစ်ခု incline plane ကနေပြီးတော့မှ तू ကရက်နေရာနေပြီးတော့အတူတူမလဲဆိုရင်လင့်ကြတာဒါဆိုတော့ तू ကဒီလို incline plane လေးရှိနော် incline plane လေးဒါဆိုတော့ तू ကရှော့ဇက်ကလေးရှိနော်ဗောနော်အဲရှော့ဇက်ကလေးရှိနေလိုက်တော့လိုက်တာလို့ဆိုတက်တယ်မကြရှော့ဇောက်ကလေးရှိမယ်ရှိတဲ့နေရာကနေပြီးတော့သူက solid sphere ကြီးရယ်ပြီးတဲ့ခါကျတော့နောက်တစ်ခုကကြတော့ solid ဟောပေါ့ cylinder လေးဒီနှစ်ခုပေါ့နော်ဒါလေးက solid sphere ရယ် solid cylinder ဒီလိုပြန့်ပြန့်နေမှာပေါ့နော်အဲ့ဒီကနေပြီးတော့တူတူလှိမ့်ချလိုက်အတူတူလှိမ့်ချလိုက်တဲ့ခါကျတော့ radius ချင်းကအတူတူပဲအဲ့တော့ radius ချင်းတူတယ် radius ချင်းတူတယ်ဆိုတဲ့အတွက်ကြောင့်မို့လို့ sphere solid sphere နဲ့ solid sphere ရဲ့ radius နဲ့ပြည့်ရခါကြတော့ solid cylinder ရဲ့ radius နဲ့အတူတူပဲလို့သူပေးထားတယ်ပေးချက်လေးတွေကုန်တန်းစီပြေးမယ်ဆိုရင်ပြီးတဲ့ခါကြတော့နောက်တစ်ခုကဘာပေးထားလဲဆိုရင် mass ပေးထားတယ်အဲဒါဆိုတော့ရှေ့က mass of solid sphere ရဲ့ mass ကကြတော့ဘယ်လောက်ရှိလဲဆိုရင်40 kilo နဲ့နောက်တစ်ခုကဒီနောက်ကကောင်ကကြတော့ solid cylinder ပေါ့နော်အဲဒါကိုဒီလိုကဒါ m ကတေးတေးကြီးကြီးเนาะဒါအဲဒါဆိုဒါလေးကကြတော့ solid cylinder ပေါ့နော် cylinder အတွက်ကကြတော့ဘယ်လောက်ရှိလဲဆိုရင် 32 kg ရှိတယ်ပေါ့နော်ဒါလေးတွေကပေးချက်လေးတွေမျိုးလုံးကြီးလိုက်တာအဲ့ဒါတွေရှိတယ်ဆိုတဲ့အခါကျတော့သူကဒီသူကဆက်ဆက်ချင်းမှာသူက roll down တူတူကအတူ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 အတူတူသူကကျလာတယ်နော်ဆက်ဆက်ချင်းမှာတော့ယက်နေမယ်ပြီးတဲ့အခါကျတော့သူကမေးတာကကျတော့ဘာလို့မေးလဲဆိုရင် which reaches bottom incline first ဘသူအမြန်ရောက်မလဲဆိုတော့ဘသူကအမြန်ပို့ပြီးတော့မြန်မလဲလို့မေးတာပေါ့ reaches first ပထမအဆုံးဘသူကဒီဒီအောက်ဖက်ကိုအောက်ခြေကိုသူကအရင်ရောက်မလဲလို့ပြောတာသူကဆင်းတဲ့အခါမှာလဲ rolling ဖြစ်ပြီးတော့ဆင်းလာမယ်လို့ပြောထားတယ် roll together ဒါလေးကိုလည်းဒါလေးကလည်းသူ့ရဲ့အဓိကအချက်ပဲနော်အဲ့တော့ဒီလိုက rolling object တွေအတွက်ဆိုရင်သူ့ရဲ့ဒီရွေ့ရှားလာတဲ့ရွေ့ရှားလာတဲ့ rolling object တွေအတွက်ဆိုရင်ဒီလိုကသူ့အတွက် energy conservation of ပါလဲ rolling object တွေအတွက် conservation of energy ရဆိုရင်အဲသူ့ရဲ့ total ဒီထိပ်မှာရှိတဲ့ကောင်ဆိုရင်သူ့ရဲ့ဒီထိပ်မှာရှိရဲ့ AE ဒါဆိုရင် top ပေါ့နော်ဒီလိုစဉ်းစားလို့လည်းရတယ် AE top ဒီလိုပေါ့နော် PE top ထိပ်မှာရှိရဲ့စုစုပေါင်းကဘာနဲ့တူလဲဆိုရင် PE bottom လက်ဘာလဲဆိုရင် PE ဟုတ်တော့နဲ့တူတယ်လို့ပြောထားတယ်။အဲ့ဒါကြတော့တို့ပြောထားတဲ့အကျရာဆိုရင်ဒီမှာဆိုရင်သူကဆက်ဆက်ချင်းမှာယက်နေတယ်။ယက်နေတယ်ဆိုတဲ့အတွက်ကြောင့်မို့လို့မရွေ့သေးဘူးပေါ့နော်။မရွေ့သေးဘူးဆိုတဲ့အတွက်ကြောင့်မို့လို့သူ့မှာဆက်ဆက်ချင်းယက်နေရဆိုတဲ့အကြောင်းမို့သူ့ရဲ့ velocity သူတို့နှစ်ခုစလုံးကယက်နေရဆိုတော့ v တန်ဖိုးရစီးလို့ဒီလိုဆိုတဲ့အတွက်ကြောင့်မို့လို့ a ဒီ top မှာဆိုရင် a ရစီးလို့ဖြစ်တယ်။ဒီအောက်ခြေကိုဆင်းလာပြီဆိုရင်တော့သူက h တန်ဖိုးကမဖြစ်သွားဘူးလေဆိုရင် zero ဖြစ်သွားတယ်။ဒီနေရာမှာအော်တိုရောက်သွားပြီဆိုရင်တော့ PE တန်ဖိုးကပါမှာဒီလိုဖြစ်မှာပေါ့နော်အဲ့ဒါဆိုရင်ဒီလိုတို့ကသူ့အတွက် PE potential energy ကိုလိုချင်နေဆိုရင် potential energy ကထိပ်မှာရှိတဲ့ကောင်ပေါ့နော်နောက်ခုအတက်မှာရှိတဲ့ကောင်အတွက်ဆိုရင်ပထမဦးဆုံးအဒီ PR အတွက်ဒီ solid sphere အတွက်အရင်ဆုံးစဉ်းစားရတာရှိမယ်အ liquid liquid တော့ solid cylinder အတွက်စဉ်းစားရတာရှိမယ် solid sphere အတွက်စဉ်းစားရတာရှိအဲ့ဒါဆိုတော့ဒီပထမဦးဆုံးဒီကောင်လေးမှာစဉ်းစားတာကအ solid sphere အတွက်စဉ်းစားတဲ့ဟာစဉ်းစားတာပေါ့နော် solid sphere အတွက်စဉ်းစားတယ်ဆိုရင် solid sphere အတွက် solid sphere လေးကဒီထိပ်မှရှိနေတယ်ဆိုရင်အပေါ်မှာသူ့ရဲ့ potential energy ကိုလိုချင်နေဆိုရင် mgh ပေါ့နော် mgh လို့ပြောလို့ရတယ်အဲ့မှာဆိုရင် solid sphere အတွက်ဆိုတဲ့အတွက်ကြောင့် mass က ms လို့ပြောထားလိုက်ပေါ့နော် mgh နောက်တစ်ခုကကြတော့ဘာလဲဆိုရင် kinetic energy kinetic energy ကိုစဉ်းစားမယ်ဆိုရင်အဲ့ဒီ solid sphere လေးကသူကဆင်းလာတဲ့အခါမှာသူကလိမ့်ပြီးတော့ဆင်းလာတယ် rolling အတွက် rolling အတွက်ဆိုရင်သူက translation နဲ့အတွက်ပေါ့နော် translation နဲ့အတွက်ပေါ့ဗာလဲဆိုရင်သူရ rolling rolling အတွက်ပေါ့ rotation အတွက်ပေါ့နှစ်ခုစလုံးထည့်ပြီးစဉ်းစားရမယ်လို့ပြောတယ်အဲ့ဒါဆိုရင်အဲ့ပုံတည်မှုကြီးကကဲ kinetic energy အတွက်ပုံတည်မှုကြီးကဘာဖြစ်မလဲ1 by 2ဘာဖြစ်မလဲ i omega အဲ i omega အ i omega square plus 1 by 2
ပြီးတဲ့ခါကျတော့သူ့ရဲ့ translation နဲ့အတွက်ဆိုရင် m e square ဒါမျိုးလေးရမှာပေါ့ဟုတ်လားမှတ်မိလားမသိဘူး rotation အတွက်ဆိုရင် translation နဲ့ကော rolling အတွက်ဆိုရင် square translation နဲ့အတွက်ကော rotation နဲ့အတွက်ကောစဉ်းစားမယ်အဲ့လိုမျိုးစဉ်းစားရတဲ့ဆိုတဲ့နေရာမှာသူကဘာတွေလဲဆိုရင် solid sphere အတွက် solid sphere အတွက်ဆိုတဲ့အတွက်ကြောင့်မို့လို့အာရုံထည့်တဲ့အခါမှာလည်း solid sphere အတွက်အာရုံထည့်မှာပေါ့နော်အားဒါလေးနောက်တစ်ခါကျတော့ m ကလည်းဘာလဲဆိုရင် solid sphere အတွက် m dv လေးကလည်း solid sphere အတွက် dv ဖြစ်မှာပေါ့နော်ဒါမျိုးကြီးလို့ရတယ်ဒါဆိုရင်သူ့အတွက်စဉ်းစားမယ်ဆိုရင်မျိုးကသူ့မှာဒီမှာဒါလေးရထားရွက်အဲ့တော့ဒီထဲမှာဆိုရင်ဒီက item ကိုရှာတင်နေဆိုရင်တော့သူက solid sphere အတွက်ဆိုတဲ့အတွက်ကြောင့်မို့ solid sphere နဲ့တိုင်တဲ့ is တန်ဖိုးက solid sphere အတွက်ဆိုရင်သူ့ရဲ့ဥပဒေလေးကပါရှိမယ် i solid sphere2.5 2 mr by square 5 mr square two by five ပါလဲဆိုရင် mr square square mr square အဲ့လိုဆိုတဲ့နေရာမှာသူက solid sphere နဲ့ဆိုင်တာဆိုရင် s လေးထည့်လိုက်ပါနော်ဒါလေးထည့်လို့ရတယ်အဲ့ဆိုတော့ဒီနေရာလေးမှာစတင်မယ်နောက်တစ်ခုကကြတော့ဒီခြေတို့ကခုလိုချင်နေတာကသူကဘယ်သူကအရင်ဦးဆုံးရောက်မလဲဆိုတဲ့အတွက်ကြောင့်မို့လို့ solid sphere ပဲရောက်မလားဒါမှမဟုတ်ရင် solid cylinder ပဲရောက်မလားအဲ့ဆိုဒီနှစ်ခုကိုရှာကြည့်ပြီးတော့ခါကြတော့ဒီ velocity ပို့ပြီးတော့ညံတဲ့ကောင်ကဗာလေအရင်ရောက်မှာပေါ့ velocity ပို့များတဲ့ကောင်ကအရင်ရောက်မှာပေါ့အဲ့ဆိုဒီကတော့ VS တစ်ခါရှာမယ် VC တစ်ခါရှာမယ်အဲ့ဆိုရင် VS ရှာတဲ့ဟာလေးကိုကြည့်ကြည့်ရအောင်ဒါဆို VS ကိုအရင်ဆုံးရှာမှာပေါ့နော်ရှာမယ်ဆိုတဲ့ခါကျတော့ရှာမယ်ဆိုတဲ့ခါကျတော့ဒီမှာကြည့်တယ်အဲ့ဆို omega မှာ omega ကို rotation ဟာမျိုးသူပြနေတာမဟုတ်ဘူးဘယ်သူရောက်မလဲ velocity လိုချင်တယ်အဲ့အတွက်ကြောင့်မို့လို့ omega ကို omega ကိုအတွင်ပြောင်းမယ်ပေါ့နော် omega နေရာမှာပါထည့်လို့ရတယ်ဆိုရင် b equal to r omega လို့ပြောတယ် omega equal to ကဘာနဲ့တူလဲ b by b equal to r omega ဆိုတော့ဆက်သွယ်တဲ့ equation လေးရှိရတယ်အဲ့ကနေဆိုရင် omega equal to ကတော့ဘာနဲ့တူလဲ b by b by r b by r ပါပြီအဲ့ဆိုရင်အဲ့ဆိုရင် bs ဒါလည်း rs ပေါ့နော်အဲ့ဒီမှာစာသင်ဖို့အတွက်ဒီမှာပြန်လေးတစ်ခါရအဲ့ဆိုရင်ဒီလိုဒီမှာသူ့ကိုဒီတိုင်းကပြန်ရေးမယ် msg နော်ဒီအချင်း1 by 2ဒါဆိုရင် is နေရာမှာဘာလေးစာပြင်မယ်ဆိုခုနကတော့သူ့ရဲ့ sphere အတွက်ဆိုတဲ့အတွက်ကြောင့် 2.5 ms ms r s အဲ့ပြီးတော့ omega နေရာမှာစာပြင်မယ်ဘာလေးစာပြင်လို့ရလဲဆိုရင်โอเมก้าเนี่ยมา5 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 5ခြေစရာရှိတာခြေလို့ရတယ်။ဘာလို့ခြေလို့ရလဲဆိုရင် r စကွဲ r စကွဲနဲ့ r စကွဲပြီးသွားရင်2နဲ့2ဒါလည်းရတယ်2နဲ့2 2နဲ့2နဲ့2ဘောမှန်ရအဲ့လိုမျိုးခြေနဲ့အဲ့လိုမျိုးလည်းရတယ်ဒါပေမဲ့လို့ဒုတိယဟိုဟာလေးပေါ့နော် 1 by အမလေးဒီမှာဆိုရင် 1 by 2ဘာကိုပုံထုတ်လို့ရလဲဆိုရင် 1 by 2 oh my god ပုံရတယ်1 by 2 ms ms ကိုပုံထုတ်မှာပေါ့နော် ms ကိုပုံထုတ်မယ်ဆိုရင်ခုနောက်မှာပါကြမယ်2.5 2.5 plus 2.5 r square r square plus plus r square r square ဟောဒီမှာရှိနေအဲ့ဒါဆိုတော့ဒီမှာက 1 by 2 ms ကိုပုံထုတ်လိုက်မယ်ပုံထုတ်လိုက်မယ် vs square ပါပုံထုတ်လို့ရတယ်เนาะဟုတ်တယ်မလားအဲ့ဒီ vs square ပါပုံထုတ်လို့ရတယ်အဲ့ဒီပါပုံထုတ်လို့ပြည့်တဲ့ connection နားလေအဲ့ဒါဆိုရဲ့ခါကျတော့ဒီမှာပါကြမ်းလဲဆိုရင် 1 by 2 ms vs square အဲ့ကြမ်းလဲအဲ့ကြမ်းလဲဆိုရဲ့ခါကျတော့ဒီကိုရှင်းလိုက်တဲ့ခါကျအခုစလုံးမှာနှစ်ဖက်စလုံးမှာဘာတွေရရှိနေလဲဒီကမ်းမဖြစ်ဘူးဒီရမှာအရင်ဆုံးဖြေလို့ရတဲ့ဟာဒီဘက်မှာလည်း ms ပါတယ်ဟုတ်နော်ဒီမှာတွေလည်း ms တွေဟုတ်တယ်နော်ဒီမှာလည်း ms
ဟုတ်တယ်မလားဟိုဘက်ကောဒီဘက်ကောဆိုတဲ့ခါကျဒီ MS တွေရတယ် MS တွေလည်းမလုပ်လို့ရတယ်ဆိုရင်ဖြေလိုက်လို့ရအရင်ဆုံးโอเคဒီပြီးရတာရလားရပါတယ်တီချင်းအဲရတယ်နော်အဲ့ဆိုရင်ဒီမှာဆိုရင်2နဲ့2နဲ့ကိုလည်းဖြေလိုက်တယ်ဆိုရင်ဒီမှာကဘာကြံလဲဆိုရင် 1/5 ds² + ဒီမှာက 1/2 vs ds² အဲ့လိုနည်းနည်းရှင်းလိုက်ဒီဘက်မှာကျတော့ဘာပဲကြံလို့ဆိုရင် g ရဲ့ dh ဟုတ်နော်အဲ့ဆိုတဲ့အခါကျတော့ဒီဘက်ကိုရှင်းလိုက်တဲ့အခါကျတော့အဲဒီမှာ vs² ဆိုတော့ဒီက 1/5 နဲ့ 1/2 နဲ့ဆိုတော့ငါးလီနဲ့ဟိုပါဆို55ချလိုက်တဲ့ဖြစ်တော့ရေငါးလီ30အဲ့ဒါတော့ခဏဟုတ်တယ်နော်အဲဆိုရင် ds ds² ကိုအေးအဲ့ဒါနဲ့အဲ့ဒါမှဒီ equation ကိုတန်းယူတယ်ဒါဆိုရင် ps ကိုလိုချင်တယ်ဆိုရင် ps ကိုလိုချင်တယ်ဆိုရင်ဒီကောင်ကဒီဘက်ကိုရောက်မယ်ဆိုရင် 7/10 ရမယ်နော် 10/7 ဒီဘက်မှာ h ရဲ့ h ပြီးတော့ဟိုကနှစ်ထပ်ကနေပြီးတော့ g ရဲ့ square ရလို့အဲ့ဆိုတော့အဲ့ဒီထဲလေးမှာအစာသွင်းပြီးတော့တွက်ရင်ရပြီဒါဆိုရင်ဒီမှာက 10/ဘာဘော 7 g တန်ဖိုးတည်တယ် g တန်ဖိုးကြီးနေရာမှာပါတယ်မလဲအင်းဘွားရင်အဲကြီးနေရာမှာကြီးနေရာမှာ 9.8 ထဲတန်းထဲလေးရာဒီမှာတော့ဘာနဲ့တွက်တာလဲဆိုတော့မသိဘူးတခုနဲ့တွက် 9.8 နဲ့ထားပြီးတော့တွက်လဲထိုးဘက်ပေါ်တူတူပဲပေါ့နော်ပြီးရင် 9.8 9.8 ဒီတမမွေရင်လည်းပဲตุ้ดีไดเมโอ GH GH ชินอ่ะได้ตุ้นี่เลยสรุปว่าดีไดเมทาได้อ่ะหว่าพี่รอมา2คู่อ่ะตุ้เลยอ่ะโอ้ไหนเห็นได้ดิถ้าส่วนตัวสินดิไม่แท่တော့ดิไม่แท่တော့เว้ยเนี่ยตัวแล้วส่วนตัวอ่ะ 10/7 GH ส่วน 10/7 เท่าไหร่ GH 10โอ10โอ10โอคนนี้นะครับอ่ะส่วนญาติเนี่ยมาเนี่ยปู่ปู่10โอคนนี้เนี่ยซะแล้วแหละ1.42 1.43 ला လို့ဒီချက်တွေ့တာ1.43 1.43 h ဟာအဲ့ဒါထဲမတွေ့တော့ဘူးဟိုက h တန်ဖိုးလည်းမပေးတာပြည်ပိုင်းဒါဆိုရင်ဒီဟာကိုလည်းထည့်တွေ့လို့ရတယ်ဒီဟာကိုလည်းဒီကနေဒီကနေစတွေ့မယ်ဒီတစ်ခါကျတော့ solid sphere မဟုတ်တော့ဘူးဒီတစ်ခါကျတော့ solid cylinder ဟုတ်နော်နာမည်လေးတော့ solid cylinder solid cylinder အတွက်ဆိုရင်တော့ mc g h t တိုင်းပြန်ကိုရေးမယ်အဲဆိုတော့1/2 i solid cylinder အတွက် i omega square plus ဒါဆိုရင်နောက် rotation ရော translation ရောဆိုတော့1/2ဒီကတော့ mc g t square ဒါရေးမယ်ရေးပြီးတော့ရင်ဒီကတော့ mc g h ပဲပေါ့နော်ဒီနေရာချင်းအဲ့တော့ဒီနေရာမှာ ic လေးကိုစားသွင်းတယ်အဲ့ဆိုတော့ဒီကောင်က solid cylinder cylinder အတွက်ဆိုရင် ic တန်ဖိုးကဘယ်လောက်ဖြစ်မလဲ ic တန်ဖိုးက ic ရဲ့ 1.2 m square ဟုတ်တယ် 1.2 mc mc square mc square ဒါလေးကပုံပြင်တယ်အဲ့ဆိုဒီထဲမှာပြန်ပြီးတော့ထည့်မယ် 1/2 ic နေရာမှာဘာထည့်မလဲဆိုရင် mc 1/2 ကနှစ်စားခဲ့ရအဲ့ဆိုရင် 1/2 ကိုအဲဒီ IC နေရာမှာ 1/2 MC square အဲပြီးတော့ omega နေရာမှာလေဟိုအတိုင်းပဲ omega c square ပါ r c square ဒီကင်းတိတ် plus လောက်တော့ဒီကင်းကြီးရေ 1/2 ဒီကတော့ဟိုဖြစ်ပြီးသား v ပါပြီးသားဆိုတော့ထပ်ပြီးတော့ပြောင်းပြရမှာတော့ဒါပေမဲ့ဒီမှာဆိုတော့ rc square rc square ဖြစ်နေမှာလည်းရှိနေပါတော့เนาะအဲပြီးရင်လည်းဟိုပထမတိုင်းပဲဒီမှာလည်းဒီဘက်မှာလည်း mc ကြီးရှိတယ်ဒီမှာလည်း mc ရှိတယ်ဒီမှာလည်း mc ရှိတယ်ပေါ့เนาะအကုန်လုံး mc နဲ့လိုက်စားလို့ရဥပမာဖြေးလိုက်လို့ရပါတော့เนาะဒါလေးတွေဖြေးလိုက်အဲဖြေးလိုက်လို့ဆိုရင်ဒီဘက်မှာပါပဲကြံလဲဆိုရင် ha ဘာတော့ဒီမှာကကြတော့1/4 ဒါလေးပြန်ကြည့်တယ်နော်အဲ့ဒါကြည့်လိုက်ကြအောင်1/4 b square 1/2 v square
ာလေးပြန်ကြည့်ဒီနေ့ခါကြတော့ကမ GH ကိုဒီတိုင်းအဲ့ဒါဒါကတော့ဒီဘယ်လောက်ရမလဲဒီပေါ့ဟုတ်6 by 8 this by ဒီနဲ့လေးနဲ့ဘာလို့ဒီဆို6ခလာဟုတ်ကဲ့6 by 8 and this is 3 by 4 3 by 4ပေါ့နှစ်သုံးချီချောက်ဒလီလီပန်ဒီအဲ့ဒီမှာကဘီစီစကွဲအဲ့ဒါဆိုရင်သူ့ရဲ့ BC ကိုလိုချင်တဲ့ဆိုရင်ဖွဲရလူဩဟိုဘက်ကိုဒီတန်းပြောမယ်နော် 4 by 3 3 GH ဟုတ်နော်အဲ့အဲ့ဒါဆိုရင်ဒါလေးကိုတွေ့ကြည့်ပါဦးလေးကိုသုံးနဲ့စားကြည့်အဲ့ဆိုကနန်းလေးထွက်လာရင်တော့ပို့ပြီးတော့ဒါပြည့်ရဲ့1.34PC လေးကကြတော့ 1.33 အဲ့ဆိုတော့ဘေကောင်ကပို့ပြီးတော့ညားလဲနည်းနည်းလေးပဲ PS ကပို့ PS ကညားလဲဒါကြောင့်မို့လို့ PS နဲ့ PC နဲ့ထိုင်ရှင်ရင် PS ကပို့များတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဘသူကအရင်ရောက်မလဲဆိုရင် solid sphere is ဟုတ်ပါလေအရင်ရောက်မှာပေါ့နော် solid sphere reaches photon first ဒီညားလေးမှာ solid sphere လေးထည့်လိုက်တာ solidYeah, reaches the photon being at the angle of the glide thing they are first ali la pai le ya as so yin tu ko play le ya me so yin a phi thau yin solid sphere reaches the photon first ali ye yo na eh da tu ya yi laရမယ်နော်ဟုတ်ပါပြီတကယ်ဟုတ်ပါပြီရှင်အဲ့တော့ဒီသင်္ကေတတွေထားတာတော့ကိုယ့်ဘက်ကိုကြိုက်တယ်အမှန်မှန်ရှေ့မှာတွေ့ပြီးသားဟာတွေမှာဒီကနေပြီးတော့ဖြတ်တွေ့ဖြတ်ဒီအထိတူတွေ့ထားတာတွေရှိတယ်ရှေ့မှာတော့လုံးစားလीသူ့ရဲ့ drive ရှင်မှာဒါမဲ့ဒီဟာအိုင်းနေတောင်းနေပါကြီးထည့်ပြီးတော့မှာတော့ဒီဟာလေးထွက်တာတွေ့တာတော့ပို့ပြီးတော့ဟိုပါဖြစ်တာနော်ကဲအဲ့ဆိုရင်ဒါလေးရပြီနော်အဲ့ဆိုဒီချေဒါလေးကိုကြိုက်ပြီးသွားရတာမသိဘူးရှော့အဲ့ဒီတော့ကြည့်နော်အဲ့ဆိုဒီကျက်ချက်လိုက်တော့မယ်အစီဒီအဲ့ဆိုရင်ကျန်တဲ့ဟာကတော့ဒီဟာရောရလာဒါကဒီကျဲအရင်ရက်ကပြောပြထားတဲ့အတိုင်းပဲသူ့ရဲ့ဒီဟာရှာတဲ့ဟာက angular momentum ဆိုတော့ L ဆိုရင် angular momentum ဆိုတော့ angular momentum ဆိုတော့ L is equal to ဘာနဲ့တွက်တာလဲဆိုရင် I omega နဲ့တွက်တာပဲလေဒီကျက်တော့I omega ဆိုတဲ့နေရာမှာ omega equal to ကြတော့ omega angular velocity ပဲ velocity ကလိုချင်နေဆိုရင် angular displacement ကိုဒီအချိန် t နဲ့စပါဘောเนาะအဲ့လိုပြောလို့ရတယ်အဲ့တော့ဒီမှာကဘာတူကကဘာကြီးလို့ပြောထားတယ်ကဘာကြီးကိုပြောထားတဲ့အတွက်ကြောင့်မို့လို့ကဘာကြီးကဘာနဲ့တူတာလဲဆိုရင် solid sphere နဲ့တူတယ်အဲ့တော့ solid sphere နဲ့တူတယ်ဆိုတဲ့အတွက်ကြောင့်မို့လို့ကဘာရဲ့ i ပေါ့เนาะ ie ပေါ့เนาะI ကဘာရဲ့ I ကကြတော့ဘာနဲ့တူလဲဆိုရင် solid sphere နဲ့တူလဲဆိုတဲ့အတွက်ကြောင့်မို့ 2.5 ကဘာကြီးရဲ့ ME square RE square RE square ဒီညာလေးမှာအစားသင်းပြီးတော့တွေ့အဲ့ဒါဆိုတဲ့အခါကျတော့ဒါကတော့ဒီနေ့မှထည့်ထည့်လိုက်တာရှေ့နောက်တင်ကန်းစာတွေကနေယူပြီးတော့တွေ့လဲရတယ်အဲ့ဆိုတော့ I နေရာမှာ1ဘာတက်မဲ့ဆိုရင် 2.5 ME square intoဒီကပြောတယ်ကဘာကြီးတပတ်ပတ်ဖို့အတွက်ရပြီကဘာကြီးတပတ်ပတ်ဖို့အတွက်ဘယ်နှစ်နာရီကြာလဲဒီမှာ daily rotation လို့ပြောဘယ်နှစ်နာရီကြာကြာတာက24နာရီကြာမယ်တပတ်ပြည့်သွားတဲ့အချိန်မှာဘယ်လောက်လဲဆိုရင်တပတ်ပြည့်သွားရင်ဘယ်လောက်မှာဆိုဒီဂရီအနေနဲ့ဆိုရင်360 degree ပေါ့တပတ်ပြည့်သွားတဲ့ဆိုရင်သူကဟိုအတွက်ဆိုရင် radian အနေနဲ့ဆိုရင် 2.ဟုတ်တယ်နော်2 by radian 2 by radian တစ်ခါကြည့်ပြီးဆိုတော့အဲ့တည်းကြောင့်မို့လို့ကဘာကြီးကသူကတပတ်လို့ပြောတယ်သူက daily ဆိုတပတ်မှာသူရဲ့သွားတဲ့ခရီးကွာဝေးရဘယ်လောက်ကိုသွားလဲဆိုရင် 2 by radian ကိုသွားတာအဲ့ဒါစီတာနေရာမှာ2 by ကိုထည့်လိုက်တယ်အ
အချိန်တီဆိုတဲ့နေရာမှာ24နာရီအတွက်ဆိုတဲ့အတွက်ကြောင်းမို့လို့24နာရီတနာရီမှာကြတော့တနာရီမှာဘလောက်မိနစ်စက္ကန့်အဲ့ဒါဆိုတော့မိနစ်နဲ့စက္ကန့်ထိဖွဲ့လိုက်တဲ့အခါကြတော့66 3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 6
အားကြတော့ဒီမှာဒီစိတ်ပြတာဒီမှာဖြစ်စေအဲဆိုတော့နည်းနည်းတော့ခဏန်းခိုင်တော့နည်းနည်းတော့ yeah ညာပါဘုနာတေချာတော့အခုနေနေအတွက်မှာ6 into 10 to the power of 24အားကြတော့အဲဒီမှာ6.4 into 10 power 6 the whole square ပေါ့နော်အဲ square အဲပြီးရင်ဒီကလေးဒီဒါဆိုရင်2အဲ့မှာ2ကပိုင်ဆိုတော့ 3.14 ပေါ့နော် 3.142 ထဲအဲ့ဒါဒီကောင်ကိုညှောက်တဲ့ဟာပေါ့နော် 24 နဲ့3000နဲ့600အဲ့ဒါလေးနဲ့တွက်ကြည့်ပါအောင်ဒီဘယ်လောက်ရလဲကယ်ကူလေးတာလေးနှိပ်ကြည့်ဒီလိုမျိုးတွင်လေးတွေနဲ့ဆိုရင်ပါလဲဆိုရင်ငင်းလေးတွေခံပြီးတော့ပေါ့နော်အဲ့မျိုးနှိပ်တယ်ဆိုရင်နှိပ်လို့ရတာပါနှိပ်အစားငါဘူးပြီးရင်ဒါ disposition 24အမြောက် now 6.4 exponential 6ပြီးရင်နှစ်ထပ်ဆိုရင် 8 square ပြီးရင်ပိတ်အဲ့ဒီတရားခွင်းနဲ့ဝင်ပြန်တော့2 into 3.142 အစားပြန်ဟိုအားနှစ်ခုဖြစ်နေတယ်ဆိုရင်ဝင်တစ်ခါပြန်တော့အဲ့ဒါဆိုရင် 24 ည3600ဒီနှစ်ထပ်ဒီညချင်းအဲ့ဒီနှိပ်ကြည့်ပါကြားရရပါခွဲပြီးတော့မှနှိပ်တယ်ရတယ်ဒါခါလဲတန်းနှိပ်တယ်အိုက်ပြရလားလို့အဲ့တခုတော့ပါပဲကျန်တဲ့ဟာတွေကြတော့ပုံစံတူတူပဲဆိုတော့တွေ့လို့ရရလားအဖြစ်ခုန7.1 into 10 to the power 33 ရ အဖြေရမယ ရလာမပြီးနှိပ်လို့အဖြေထွက်ပြီလားနှိပ်ကြည့်ပါနှိပ်ကြည့်နေပါတယ်ချက်အေးအေးတခါလေးနှိပ်ကြည့เออ
1.67. Na ku kwe vi o lo da. 2 into 3.942. Yeah, 1.117 into 10^33 by Janet. One point seven, 10 power 33 by Janet. 1.1. 7.1. 7.1. 10 power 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 10
7.149တန်းတဘာဝတတိတွင်ရပါစေ။ဟုတ်တယ်နော်။ရတယ်။ဘယ်အဲ့ဒါလေးဝင်းနေဟိုဖြစ်တာသိလား။ဝင်းနေခတ်တဲ့ဟာဒီမှာလေ။ပြန်ပြီးတော့နှိပ်တာ။အဲ့ဒီဟာတော့နည်းနည်းတော့မပြရတယ်။ဝင်းနှိပ်ဝင်းဝင်းခတ်တဲ့ဟာဒီဒီတခုဟိုဘက်ဒီဘက်ကူရဲအဲ့လိုမျိုးတခါတည်းဟိုဖြစ်ပဲနဲ့ဟိုစာပေါ်တော့တစ်ချက်ချင်းစီဟိုဖြစ်ပြီးတော့ဗာလဲတပိုင်းချင်းစီလုတ်ပြီးတော့မှတွေ့တာတော့ကိုအဆင်ပြေဒီကံဒီဥစ္စာပါဝါဖြစ်လည်းမသိဘူးရမဟုတ်ဘူးဒါဟုတ်ဒါတော့အဲ့တော့ပြန်နှိပ်ကြည့်ပါဦးဘယ်လိုနှိပ်လဲ 2.5 6.6 အထက်ခက်လေအထက်ရဟာကိုအရင်နှိပ် 6 6က8 4နဲ့ share 24အမြတ်ဘူးဝင်းခံရမယ် 6.4 8.4 နဲ့ share 6အဲ့မှာလည်းဝင်းခံရမယ်အဲ့ဆိုရင်နှစ်ချက်အမြတ်နဲ့ဒီအမြတ်နဲ့အမြတ် 3.14 ဒီအစားအင်းနဲ့ငါညမဆက်ဒီညပုံမှန်ချော်အဲရတယ်ဒီလိုမျိုးသားတခါတည်းတန်းပြီးနေပြီချေဒီဟာလောက်တဲ့ဟာသူမျိုးရှုပ်အပေါ်ကြီးပဲစတိုင်းမြောက်အောက်ကိုအောက်ကြီးပဲစတိုင်းမြောက်ကြည့်ပါဦးကြားမလားမသိဘူးအပေါ်ကြီးပဲစတိုင်းမြောက်ဆိုဒီပြင်ပြောနေဒီမှာအပေါ်ကဟာကြီးပဲအဲနှစ်အဲဘာကြီးပြောပါဦးအဲမှာဆိုရင်နှစ်အမြောက်ဒီမှာဆိုရင်အဲဒီမှာတော့နော်လားsix into exponential ပေါ့နော် 10 to the power 24ပြီးရင်အမြောက်ဒါကိုဝင်းခတ်လိုက်တာ 6.5 ဝင်းမခတ်လို့လားမသိဘူးဒီထဲတော့ဘယ်တော့မှတော့နောက်ပြီးရင် exponential 6
ပြီးရင် green card ပြီးရင်ဒီမှာ8 square လို့ဆိုပြီးတော့လုပ်လိုက်တဲ့ဆိုရင် square ဖြစ်သွားအောင်ပြီးရင်အမြောက်ဆက်ပြီးတော့2အမြောက် 3.142 ဆက်ပြီးတော့မြောက်ပေါ့နော်အဲ့ဒါပြီးတော့မှအစားအစားပြီးရင် green card green card ပြီးရင်အောက်မှာရှိတဲ့ဟာတွေအကုန်လုံးမြောက်5ရယ်24ရယ်အဲအောက်မှာ3600ရယ်ပြီးမြောက်ချင်းအဲ့ဒါဆိုရင်တော့ရတယ်ဟုတ်အဲ့ဒလီိုကျေဝါစကွဲကြံတော့လားဒီကျေဟုတ်တယ်မလားမလေးဟစုုဒီကျေပိုဘတ်တချမ်းဒီပဲတချမ်းကိုလွယ်အောင်ဆိုပြောအဲ့လိုမျိုးမဟုတ်ဘူးအပေါ်ဆိုအပေါ်ကြီးပဲမြောက်ခြင်းနိုင်အောက်ကိုအစားစားပြီးဝင်းချန်ခဲ့လို့လည်းမရဘူးလားဝင်းလေးတွေရတယ်အစားနဲ့မြောက်နဲ့အကူမှာဝင်းခတ်လာဝင်းမခတ်ရင်သူကရောပြီးတော့ဟွာအဲ့ဆိုရင်တော့အဲပုစာတွေကမရတာမရှိတော့ပါဘူးအဲ့ဒါအကုန်လုံးပြန်တွက်ထားမယ်နော်တွက်ပြီးသွားရင်အိမ်သား group ထဲမှာပြန်ထည့်ထားဟုတ်လားအဲ့တော့ဒါလေးဒူပြီးအပေါ်ရေးပြီးဝါရီတာကြိုက်ပြီးဝါရီတာရေရှိဆက်တော့โอเคนะครับจะอยู่อะไรกันดีไม่รู้ยาบิดาไว้ใช่ยยาาบบิีดเนาาไะว้ใช่โอเคอ่ะสวยดีเช่โอเคก็นะเนาะอ่ะสวยเนาะดาเรียอกงปีมาดิดาเรียกงอย่างนี้พี่ดีมาได้พี่ดีเลยคุณวันนี้เราไปที่ยาวเลยดิ reputational fee strength ดาเรียปีวายดิดาเรียปีวายดาเรียปีวายยาลีบ่เนาะ example 3.3ไอ้ตัวเอาล่ะดิเอาตัวเนาะโอเคปีได้แหละปีได้ล่ะ graphic G ดันโบอမျိုးมิ้วเปียงว่าเลยสุดแล้วล่ะดิ high net ไลน์ดิเออดีโอมเคาเอาตัวเนาะกระบาเยตัวกระบาเย mass โกกระบาเย mass โกไม่ติดรู้ตัวทาพี่รอบ่เนาะกระบาเย mass โกเปลี่ยนตรวจจริงเปลี่ยนตรวจจริงเลยสุดแล้วคาจ้าတော့ကိုရီးယား G tempo 9.8 meter per second square တည်တယ်ပြီးတဲ့ခါကျတော့သူ့ရဲ့ဒီဒီသူကတော့ acceleration due to gravity g လို့ခြင်းနဲ့ဆိုရင် gme by re square ဒီပုံစံကြီးကနေတော့မယ်နော်ဒူးကျင်နာက me square ဆိုတဲ့အတွက်ကြောင့်မို့လို့ me square ဒီဘက်ကိုရောက်တယ်ဆိုရင် g re square by g ပေါ့နော်အဲ့ဆိုတော့ g tempo ကလည်းတည်တယ် 9.8 re ကလည်းသူက6400 km 6.4 into 10 to the power 6ပေါ့နော် meter အားဒီထဲမှာแทนตัวดาวတို့ตรวจจริงเนี่ยเออคุณน่ะลงอ่ะตัวนี้พี่เออคุณน่ะลงกระบะนี้เนี่ยตะแบปัดได้หาตรวจได้เต็มโบป่ะเนาะ mass 6 into 10 to the power 24 กิโลกรัมจำมั้ยเนาะดาวนี้มาถามแคลคูเลเตอร์ให้ตาก็ดาวนี้ก็รู้ป่ะ 9.8 py ควีนนี้เนี่ย 6.4 into 10 exponential 6ปี8 square นี่ให้อ่ะมาจำมั้ยเนาะดาวนี้จำอยโูอ่เคอ่ยะาวเลยจำเนาะดาวนี้จำอยู่โอเคเออนอกตัวจ้าတော့ตัวที่ตัวโหกระบาโหปั่นนี่เลยค่ะจ้าတော့ตัวจูรุเนี่ยเนี่ยปั่นแซตเทไลท์เนี่ยเนาะกระบาตู้เนี่ยอีตู้เนี่ยจูรุเนี่ยโหตัวตู้นั้นจ้องเนี่ยดิปั่นนี่มาโรเก็ตดิตบพี่แล้วโรเก็ตดิตบพี่ได้ครั้งจ้าတော့กระบาไอ้อย่างนี้พี่ลงมาปั่นนี่เนี่ยดิสวรรค์สกุลออบิทดิเนี่ยพี่ก็ปั่นปั่นนี่เลยส่วนแซตเทไลท์เนี่ยแล้วรีพอร์ตอินทูเซตโลเบตู้เยตั้งมัดท่าได้ลันจ้องบ่เนาะตู้เยลันจ้องนี่สิออบิทดิสิอะแล้วออบิทดิก็อนุมูลดิบ่เนาะมีเดียนโหโหตาดิตู้เยที่อวีตรงอวีวินเวียนี่ปัตตาสิเนี่ยอเลลัดหลอกปัตตาสิเดกระบ้านี่อนุตรงนี้กัดไปแล้วปัตตาสิอ่ะเนาะตู้เยเซตไลท์นี่ละตู้ต้องอยู่แม้ตู้ต้องဝင်แม้คอมมูนิเคชั่นต้องแม้หาล่ะแต่มาห่วยดาบาลงโปตัวเลยတော့ဒီမူလဝတ္တတွေအတွက်ကိုခံနံဖို့အတွက်မူလဝတ္တတွေနဲ့ပတ်သက်တဲ့ဟာဝိညာဉ်တွေအတွက်လားအဲ့ဒီအတွက်ကိုသူနဲ့ဆိုင်တာ rocket တွေသူကသူ့လမ်းကြောင်းတွေသူကတွတ်တယ်လိုက်တွတ်တယ်လိုက်မယ်ဆိုတဲ့အတွက်ကြောင့်မို့လို့အဲ့ဒီသူ့ရဲ့ပတ်လက်ခါမှာပတ်လန်းပေါ့နော်ပတ်လန်းရဲ့ပေါ့နော်ဟော်ဘီတယ်စပီကာဘယ်လိုရှိလဲဆိုတဲ့အတွက်တွတ်တယ်မယ်ဆိုတဲ့အခါကျတော့ပြေတော့ကဟော်ဘီတယ်စပီကာကြတော့သူကသူ့မှာရှိတဲ့ဒီအာကိုသုံးပြုပြီးတော့တွက်လို့ရတယ်ဆိုရင်ဒီကျတော့ Newton law of gravitation ပေါ့နော်အဲဒါလေးသုံးပြီးတော့တွက်လို့ရတယ်တဲ့အဲဒါဆိုတော့သူကအဲ့လိုမျိုးသုံးပြီးတော့တွက်တဲ့အခါမှာသူ့ရဲ့ဒီ force of gravity နဲ့ဘာနဲ့သွားပြီးတော့ဒီဆိုတော့ကဘာသူကနေပြီးတော့မှာဒီသွားတဲ့ပတ်တဲ့အခါမှာပေါ့နော်အာသူကကဘာကြီးဖြစ်လို့ပေါ့နော်အဲဆိုတော့ကဘာနေပြီးတော့သူ့ရဲ့အဲဒီကနေပြီးတော့သူ့ရဲ့ဂျူးပေါ့နော်သူက
ပတ်မယ်နော်သူတို့ကပတ်မယ်ဆိုရင်သူကနေပြီးတော့မှကဘာရဲ့ဆွဲထားတယ်သူရဲ့သူက centripetal force လေးပဲနဲ့ဆွဲထားတယ်ဗောနော်သူက centripetal force ရှိနေတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူကပါလေသူရဲ့သူ့ပုံမှန်ပတ်လန်းနဲ့သူပတ်နေအဲသူကနေပြီးတော့မှ centripetal force ရှိနေပြီးတဲ့ခါကျတော့အဲ့ဒီ centripetal force နဲ့ကသူကဘာနဲ့သွားပြီးတော့နော် force supply ပေါ့နော် force supply က centripetal force ဖြစ်နေတယ်ဆိုတဲ့ဟာသူကတဲ့ကြောင့်မို့လို့သူရဲ့ gravitational force F ကဘာနဲ့တူနေဆိုရင်သူ့အတွက်သူ့ကိုအဲသူကနေပြီးတော့တက်ရောက်တဲ့အားပေါ့နော်အဲဒီဗဟိုချင်းကအားလို့ခေါ်တယ် centripetal force နဲ့ညီရတယ်ဆိုပြီးတော့ဒီရတယ်အဲ့ဆိုတဲ့အတွက်ကြောင့်မို့လို့ fg equal to fc fg ဆိုတာက gravitational force ပေါ့နော် gravitational force ကကြတော့အဲသူ့ရဲ့ဘာလို့ဆိုရင် newton's law of gravitation ညာအဲ့ဒီ fg တန်ဖို့ကအဲ့ဒီပတ်နေတဲ့အတွက်ကြောင့်မို့လို့ဒီသူ့ကနေပြီးတော့တက်ရောက်ချင်းခံနေရတယ် centripetal force နဲ့ညီရဆိုပြီးတော့ပြလိုက်တယ်ပေါ့နော်အဲ့ဆိုရင်ဒီကောင်လေးကတော့သူက g m m သူကဘာလို့ဆိုရင်ဒီက f ပေါ့နော် f တွေဆိုတဲ့အတွက်ကြောင့်မို့လို့ဒီကောင်လေးရဲ့ mass and လေးရှိမယ်ဒီကဘာကြီးရဲ့ mass ပေါ့နော်ဒါဆိုတော့သူ့ရဲ့ mass တွေကတော့အဲသူကကြတော့ m e ရှိမှာပေါ့နော်အဲ့ဒီနှစ်ခုရဲ့သူ့ရဲ့ attraction attractive force ပေါ့နော်ဆွဲအား gravitational force က g m m e by သူတို့နှစ်ခုကြားกว่าဘူးဆိုတော့ r ရှိမှာပေါ့နော် r square equal to ဘာနဲ့တူလဲဆိုရင် centripetal force centripetal force ကိုသူ့ရဲ့ driving force တော့ရှိတယ်ပေါ့နော်ဒါပေမဲ့သူကနေပြီးတော့ဒီမှာတော့တခါတည်းအဲတန်သုံးတဲ့ဟာလေးတွေတော့ညာတော့ mp square by r ဆိုတာရှိတယ်။အဲဆိုတော့ဒီအဲဆိုတော့ m no me တို့ကကြတော့ satellite နဲ့အတက် mass လေးတွေပြောထားတာတဲ့။ dd ရှိရပေါ့နော်။ r ဆိုတာကတော့ဒီသူ့ကနေပြီးတော့မှာကဘာရဲ့ဒီ center နေပြီးတော့သူ့ရဲ့ radius ကိုတွက်။ radius ကိုတွက်မယ်ဆိုတဲ့အခါကျတော့သူ့ရဲ့ radius ကိုတွက်မယ်ဆိုရင်သူ့ကနေပြီးတော့သူ့ဟာကဘာကြီးနဲ့ဒီပို့ဒီလိုမျိုးပြီးတော့ကပ်ပြီးတော့သွားနေတာမဟုတ်ဘူးသူ့လမ်းကြောင်းနဲ့သူသွားတယ်သူကသူကသူ့လမ်းကြောင်းနဲ့သွားတယ်သွားနေတာဆိုတဲ့အတွက်ကြောင့်မို့လို့ဒီကနေဒီကြီးဆိုရင်ကဘာရဲ့ radius ကဘာရှိလဲဆိုရင် re ဆိုတာရှိတယ် radius ပေါ့နော်ကဘာပေါ့နော်ကဘာရဲ့ radius ကဒါကဘာရဲ့ radius က re ဆိုတာရှိတယ်ပြီးတဲ့ခါကျတော့အဲ့ကဘာရဲ့မျက်နှာပြင်ကနေပြီးတော့သူ့ရဲ့ဒီ satellite ထားပေါ့နော်အဲ့အတွက်ဘလောက်အမြင့်မှာသွားနေလဲ h ပေါ့နော်ဒါကြောင့်မို့လို့ r နေရာမှာဒီအားလေးတွေနေရာမှာဘာနဲ့ဘာနဲ့ပေါင်းတာထည့်ရမယ်ဆိုရင်ကဘာကြီးရဲ့ကဘာရဲ့ radius ရဲ့ပြီးတဲ့ခါကျတော့သူ့ကနေပြီးတော့လမ်းကြောင်းပေါ့နော်ပလန်ကိုပလန်ကိုပတ်နေတဲ့လမ်းကြောင်း orbital အဲသူ့ရဲ့ဒီသူ့ရဲ့လမ်းကြောင်းရဲ့အဲဒီ square wave ပေါ့နော်ဘလောက် attitude ကနေပြန်တန်းနေတယ်ဆိုတဲ့ဟာပေါ့မှာအဲ့ဒီ h လေးနဲ့ပေါင်းတော့မှာအားနေရာမှာထည့်တွက်လို့ရမယ်နော်အဲဒါကြောင့်မို့လို့သူ့ရဲ့ v တန်ဖိုးလေးကိုလိုချင်နေဆိုရင်ဟိုဘက်ဒီဘက်တော့ဒီဟာဒီဟာဆိုရင်နော်အဲ့သူ့ရဲ့ဒီ mass လေးရကြည့်ပါပေါ့ mass ကြည့်ပါမယ်အဲ့ဆိုရင် b equal to ဒီဘက်ဒီဘက်အဲရှင်းလိုက်တဲ့အခါကျရင် b square equal to ပါ b square equal to gme by အဲ့တော့ r r ပေါ့နော်ဒီဟာကို suppose ဆိုရင်အဲ့ဒီဟာမှာဆိုရင်သူ့ရဲ့ v ကိုဘက်ဒီဘက်အဲ square root ရှာလိုက်တဲ့အခါကျတော့ b equal to square root of gme by r ပေါ့နော်ဒါလေးရအဲ့တော့ r နေရာမှာ r နေရာမှာတော့သူကဒီကောင်က RE ပြီးရခါကျသူက attitude အမြင့်တစ်ခုမှာပတ်နေရတဲ့ကောင်ဒီကောင်က H ပေါ့နော်အဲဒါကြောင့် R နေရာမှာ RE plus H လေးကိုထည့်လိုက်ပေါ့နော်အဲ့တော့ဒီနေရာမှာတဲ့ RE ဘယ်သူက RE plus H ဒါတော့RE plus H ဆိုတာဒီနေရာချင်း radius of the earth နဲ့ plus ပါလေ height of height လို့လည်းခေါ်မယ် altitude of the satellite orbit အဲ့ဒီဂျိုးလူပတ်နေတဲ့ပလန်းရဲ့အမြင့်ပေါ့နော်ဘဘာရဲ့ဘလောက်အမြင့်ကနေပြီးတော့ပတ်နေရဆိုတဲ့အကြောင်းဒါထည့်ပြီးတော့တွေ့ထောင်ဖြစ်တယ်ဒါကြောင့်မို့လို့ဒီ orbital speed ကိုလိုချင်နေဆိုရင် b equal to square root of gme by square re plus h ဆိုတဲ့ဒီ equation လေးနဲ့ရှာလို့ရမှာပေါ့နော်ဒါလေးပြောတာအဲ့တော့ဒီဟာလေးကဒါလေးရှိနေပေါ့နော်နောက်သူ့ဟာပါရှိလို့ဆိုရင်သူ့ရဲ့ example 3.4 example 3.4 ကကြတော့ a satellite is in stable circular orbit တူကဒီ circular orbit နဲ့ဒီစက်ဝိုင်းပုံပတ်လန်းတိုင်းကအမြင့်ဘလောက်ကနေပြီးတော့သွားနေလဲဆို500ကီလိုမီတာနော်500ကီလိုမီတာကနေပြီးတော့သူကပတ်နော် h က500ကီလိုမီတာကနေပြီးတော့ပတ်နေတယ် above the earth surface အဲဒီတော့သူပြောတာကဒီကနေပြီးတော့ကဘာကြီးရှိမယ်သူကနေပြီးတော့ဒီကနေပြီးတော့ဒီက
လောက်ရှိတယ်ဆိုရင်500ကီလိုမီတာပေါ့အဲ့ဒီက HA ပေါ့နော်အဲ့ကနေပြီးတော့မှ satellite ဂျူလီယာပတ်ပေါ့နော်အဲ့ပတ်နေတယ်လို့ပြောထားအဲ့ဆိုရင်သူကပြောထားမိထားတာက asset base ဖြစ်တယ်ဒါလေးပြင်တာဆိုရင်သူကနေပြီးတော့ဆိုရင်ဒီကောင်ကကြတော့ R ဒီရှိမှာပေါ့ What is the orbital tangential speed of the satellite ဆိုတော့ဒီ satellite ကြီးပတ်သွားတဲ့အခါမှာသူ့မှာဒီ orbital အတိုင်းပတ်တဲ့ဟန်ပတ်တဲ့ဟိုဟာလည်းရှိတယ်လို့ velocity ပေါ့နော် tangential ဆိုတာလေးပါတယ်ပေါ့နော်သူ့ရဲ့ဒီ angular အတိုင်းပတ်တဲ့ဟာလည်းရှိတယ် tangential ဟာဆိုတော့ဆက်သစ်စီတာပေါ့နော်ဒီမှာပတ်တဲ့ဆိုရင်သူ့မှာသူ့ရဲ့ angular လည်းဆက်သစ်တာမယ်သူ့ကနေပြီးတော့ tangential အတိုင်းသွားနေတဲ့ကောင်ကဒါလည်းဆိုရင်အဲ့ဒီကအဲ့ဒါ linear speed လို့ပြောတာ p u ပြောတာပေါ့နော်အဲ့ဆိုတဲ့ခါကျတော့သူ့ရဲ့ speed ဘယ်လောက်လဲလို့ယူထားတယ်အဲ့ဆိုတော့ h ပေးထားမယ်ဒါလေးကသိရမယ်ဟာပေါ့နော်နောက် m e ကိုဘာလို့လဲသိရမယ်ဟာနောက် r e ကလည်းတောက်ရှိပေါ့နော်အဲ့ဆိုရင်ရှေ့ရပုံတွေကြီးလေးကိုထည့်ပြီးတော့တက်တာ g equal to square root g m e by r e plus h ဆိုရင် g ကတော့သိရထည့်လိုက်တယ် m e လည်းပဲသိထားတယ်ပေါ့နော် r e တောင်ကိုလည်းထည့်တယ် h ကလည်းသူပေးထားတယ်500 km ဆိုတဲ့တကြားမလို့အဲ့ဒါလေးကိုထည့်ပြီးတော့မှာအဲ့တွက်တယ်ပေါ့နော်တွက်တဲ့အခါမှာသူကဒီတန်ဘောကဘယ်လောက်လဲဆိုရင်7.6 × 10³ meter per second ဆိုပြီးတော့ရတယ်နော်အဲ့တော့သူကသူ့ရဲ့တန်သူ့ရဲ့ tangential speed ဆိုတာကသူကပေါ့ပြောလိုက်ဆိုရင်ဒါလို့သူသွားတယ်ဆိုရင်ဒီမှာသူ့ရဲ့အဲဒီရာဟုတစ်ခုပေါ့နော်ပလန်နဲ့ဒီမှာပတ်တယ်ဆိုရင်ဒီကနေပတ်နေရပေါ့နော်ပတ်နေရဆိုရင်သူ့မှာဘာလဲရှိလဲဆိုရင်ဒီစက်ဝိုင်းပုံတိုင်းပတ်တဲ့ angular speed လည်းရှိတယ်လို့သူကနေပြီးတော့မှအဲ့ဒါဆိုရင်တန်းကြံမြင်တိုင်းဆွဲပြီးတော့မှာတန်းကြံမြင်နဲ့အတိုင်းဥတည်ပြီးတော့သွားတယ်သူကပါလို့ဆိုရင် tangential speed linear speed နှစ်ခုတစ်လုံးကိုထည့်စင်ကြတာပေါ့နော်အဲ့တော့သူမေးတာကဒီ tangential speed ကိုမေးတာအဲ့အတွက်ကြောင့်မို့လို့အဲ့ဒီ tangential ကိုတက်ထုတ်တာပေါ့နော်တက်ထုတ်တော့ meter per second နေပြီးတော့ဒါကတော့ mile per hour ပေါ့ပြန်ပြီးတော့တက်ထုတ်တာအတွက်တွက်ထားတဲ့ဟာလေးပေါ့နော်အဲ့ဆိုတော့ speed is smaller than meter for the orbit of the surface surface မှာရှိရသည့် orbit ကနေပြီးတော့ပို့ပြီးရောင်း since the required gravitational or centripetal force is less at a at this altitude ဒီ altitude မှာဆိုရင်ပို့ပြီးတော့ဒီသူ့ရဲ့ centripetal force တန်ဖိုးမြဲတယ်ဆိုတာကိုသိရတယ်เนาะအဲ့တော့သူကဖြစ် what is its period of revolution ਨੇ အဲ့ဆိုသူပတ်တဲ့အခါမှာပလန်တိုင်းပတ်တာဘယ်လောက်ကြာလဲ period ဘယ်လောက်ကြာလဲလို့ပြောတာအဲ့ဆိုတော့ period ကိုမေးထားတယ်ပေါ့နော် t ကိုမေးထားတယ် t ကိုမေးထားတယ်ဆိုရင်အဲ့ t က period ပေါ့နော် period ကိုလိုချင်တယ်ဆိုရင်အဲ့ဆိုတော့အချိန်သူက period ဆိုတဲ့အတွက်ကြောင့်မို့ time ပေါ့နော် time လို့ပြောတာဒီအဲ့အတွက်ကြောင့်မို့လို့အဲ့တော့ v equal to အဲ့ v equal to s by t ပေါ့နော် t equal to v by d by t s by v ပေါ့နော်ဒါဒီမှာတော့ s လို့မသုံးထားဘူးဒီမှာကတော့ d နဲ့သုံးထားတာအဲ့အတွက်ကြောင့်မို့လို့ d ပေါ့နော် d by c အဲ့တော့ခါကြတော့အဲဒီမှာဆိုရင်အဲသူ့ရဲ့ period c ကိုလိုချင်နေဆိုရင် d ကကြတော့သူသွားတဲ့ distance ပေါ့နော်ဒီကွာဝေးဘယ်လောက်ဘယ်လိုဘယ်လောက်သွားလဲဆိုပြီးတော့သူစဉ်းစားတာပေါ့နော်အဲ့လိုစဉ်းစားရဲဆိုရင်သူကဆောက်ရသူကဘာကဒီ circular orbit နဲ့သွားနေတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ဒီအနားပေါ့နော် circumference တက်လျှောက်သွားတဲ့အကြီးกว่าကိုစဉ်းစားရမယ်အဲ့ဒါဆိုရင်ဒီအဝန်းပိုင်းအလျားကိုထည့်စဉ်းစားရပါဘူးเนาะအဲ့အတွက်ကြောင့်မို့လို့အဝန်းပိုင်းအလျားဆိုတဲ့အတွက်ကြောင့်မို့လို့ဒီနေရာမှာกว่าဝေးဒီဆိုတဲ့နေရာမှာအဝန်းပိုင်းကလေး2ပိုင်းအောက်ထည့်တယ်အောက်ဘက်က b ပေါ့เนาะ b ရှိမယ်အဲ့ဆိုရင်ဒီမှာ2ပိုင်း r နေရာမှာ r r + h တန်ဖိုးရှေ့ရနေတွက်ထားတဲ့အခါရှင်းပြသားမို့လို့ဒီမှာထည့်တွက်တယ်အဲ b တန်ဖိုးကလည်းရှေ့ရရှာထားပြီးသားမို့လို့ဒီ b တန်ဖိုးထည့်တွက်တယ်အဲ့ဆိုရင်အဲ့ဒါနေပြီးတော့period ဒီကဘယ်လောက်ရလဲဆိုရင် 5.7 into 10 to the power 3 second ဆိုပြီးတော့ရအောင်เนาะအဲ့တော့ဒီမှာကသိထားဖို့ ਆ ကြတော့သူ့ရဲ့ period or rotation ပဲဖြစ်ဖြစ်ပေါ့เนาะ period or rotation အဲ့ဒီဘယ်လိုဒီသူ့ရဲ့ speed ပေါ့เนาะ speed orbital speed ကိုလို့ခြင်းနေဆိုရင်အဲသူကနေပြီးတော့မှအဲ 2πr by ဘာလဲဆိုရင်သူ့ရဲ့ period t ပေါ့เนาะဒါလေးနဲ့လည်းတွေ့လို့ရတယ်။နောက်ဆိုတော့သူက t ကိုလိုချင်နေဆိုတဲ့အခါကျတော့ t equal to ကျတော့ 2πr by v ဖြစ်သွားတယ်ပေါ့။အဲ့တော့အဲ့နေရာမှာ r နေရာမှာ r + h ကိုထည့်ရဲ၊ v နေရာမှာရှေ့ရတဲ့ဟာလေးပြန်ထည့်ပေါ့နော်။ဒီပုံသင်ကြီးလေးနဲ့အဲဒါကဘာကြီးပတ်တဲ့ကဘာကြီးဒီကဘာကြီးကိုထည့်ပတ်နေတဲ့ဒ
တို့တို့ပါတော့ပေါ့နော်ဆာကူလာ orbit နဲ့သွားတယ် orbit ကသူတို့ရဲ့ orbit ရဲ့ဒီ speed ကိုလိုချင်နေဆိုရင်2ပိုင်5ပိုင် t ဆိုပြီးတော့လည်းအထားလို့လည်းရတယ်ဒီမှာကတော့သူကသမယိတပုံစံမျိုးပေါ့နော် b equal to s by t ပေါ့ဒီဟာ t ရ period နဲ့ဆိုလို့တွေ့ရဆိုရင် t equal to s by t ဆိုပြီးတော့လောက်တာအဲ့ဒီနေရာမှာ t က period ဆိုတဲ့အကြောင်းသူက t ကြီးနဲ့ရေးတယ် s ကိုသူက t လို့ဆိုပြီးတော့ယူထားတယ်ပြီးရင် p ကတော့ p ရဲ့ယူထားတယ်ဒါဒီဆိုပြီးတော့ယူတဲ့နေရာမှာသူကကဘာကြီးကသူကဟိုစက်ဝိုင်းဘုတ်ကိုသူကလည်းပတ်တယ်လို့ပဲတက်ကြောင်းမလို့သူသွားတဲ့တခြားဆိုရင်သူရဲ့သွားတဲ့ခရီးသူ့ရဲ့ sub conference ပေါ့နော်ဒီဆက်အနာတက်ကနေသွားတဲ့ဟာဆိုရင်အဝမိုင်းလှရနဲ့ထည့်ပြီးတွေ့ရမှာပေါ့နော်အဝမိုင်းလှရဆိုရင်ဒီနေရာမှာပါအောင်ထည့်လိုက်တာလေဆိုရင်2ပိုင်အောင်ကိုထည့်လိုက်တယ်အောက်မှာသူက free ပေါ့နော်ဒါလေးထည့်လိုက်ဒါဆိုရင်သူရဲ့တက်တဲ့ဟာလေးရမှာပေါ့နော်အဲ့ဆိုတော့ဟိုတချို့ဒီဟို ID စာအုပ်တို့ဘာလို့ခဲမှာဆိုရင်တော့ဒီ orbital speed ပေါ့နော်ဒီ astrophysics နဲ့ပတ်သက်တဲ့အပိုင်းနေမှာဆိုရင်တော့ဒီ equation လေးကိုပဲတခါတည်းအဲသတ်မှတ်ပေးထားပါဘောနော်အဲ့ဒါနေပြီးတော့တွေ့တယ်ဒီမှာကတော့သူကဟိုရိုးရိုးဒီ equation လေးရနေပြီးတော့အဲ t နေရာမှာ t ကြီးကိုယူပြီးတော့ t ဆိုတာကအဝန်ပိုင်းလျာ2ပိုင်းအောက်ထည့်ပြီးတော့တွေ့လိုက်တာဒါမျိုးနဲ့သူကပြန်ပြီးတော့တွေ့တာပေါ့နော်အဲ့ဆိုတော့ကြားမယ်နော်ဒါဒီ Hello ကြားပါရဲ့ဒီချေကြားပါရဲ့ဒီချေကြားရနော်အဲ့ဒါဒီဟာနဲ့လည်းတခါလဲဒီဟာနဲ့လည်းတွေ့လို့ရတယ်ဒီဟာကတော့သူကဒီဟာဒီရိုးရိုးဒီပုံတွေကြီးရနေတဆင်သွားတဲ့ပုံစံမျိုးပေါ့နော်အဲ့ဆိုတော့ဒီကောင်လေးကဒါကဒီ satellite တွေလူမှုတွေပတ်တဲ့တလန်းတွေနဲ့ပတ်သက်တဲ့ဟာကိုနော်ဒါပြောထားရနောက်တစ်ခုကတော့ဗာလဲဆိုရင် apparent weight loss နဲ့တဲ့ဆိုတော့ဒီ weight မရှိတယ်လို့ပေါ့နော် apparent weight လည်းနဲ့ကြီးမရှိတဲ့အောင်ဒါပါတော့ပြောရမယ်ဘာတော့ပြောလဲပေါ့နော်အဲ့တော့ weightlessness ဆိုတာအဲ့ဒါကသူကတနည်းအားဖြင့် zero gravity ပြောတာပေါ့ကဘာနဲ့ကဘာရဲ့ကြီးတန်ဖိုးကလည်းသူကရှေ့မှာတည်းကပုံလေးနဲ့သူကရှင်းထားပြီသူကကဘာနဲ့ကပ်ရဲ့ဒါမှမဟုတ်အနည်းနာမှဆိုရင်တော့သူရဲ့ကြီးတန်ဖိုးက 9.8 meter per second square ရှိတယ်လို့ပြောတာဒါမှမဟုတ်သူကသူ့ထက်ဒီသူ့ထက်ဒီကွာဝေးကပို့ပြီးတော့မှာဝေးกว่าသွားလိမ့်လေသူရဲ့ GDM ကိုရပို့ပြီးရရရအဲ့မှာ zero gravity ဖြစ်သွားတဲ့ condition တွေကရှိတာပေါ့နော်အဲ့ဒါလေးကဘာလဲဆိုရင်တနည်းအားဖြင့် speed မှာ flow ဖြစ်တဲ့ astronaut တွေ astronaut တွေပေါ့နော်ဒီအာကာသယာဉ်ထဲမှာရှိပါတဲ့အာကာသယာဉ်မျိုးပါတော့အဲ့ဒါအရင်သူကအာကာသထဲမှာဆိုသူကမျိုးရတယ်ပေါ့နော် flow ဖြစ်သွားတယ်အဲ့ဒါတော့ apparently because they have no weight အဲ့လိုအနေထားမှာဆိုရင်သူက weight no weight မရှိပေါ့နော်So this would be case as a scenario that if g equal to 0ဖြစ်နေအဲဒါကြောင့်မလို့အာကာသထဲမှာဆိုရင် g တန်ဖိုးကတကယ်ကို0နီးပါးဆိုတဲ့ကြောင့်မလို့0ပေါ့နော်ဒီအာကာသမှာဆို So but a better term for this condition ဒီအခြေအနေမှာဆိုရင်တော့ apparent weight distance လို့ပြောရပေါ့နော်ဘာကြောင့်လဲဆိုရင် gravity က does act on astronaut on ဒီပေါ်မှာသူကတက်ရောက်မရှိဘူး and therefore they do have weight အဲဆိုရင် apparent weightlessness ရဲ့ definition ကပြောထားတဲ့ဒီသူ့ရဲ့ရှင်းလင်းချက်ကပြောထားတဲ့ဆိုရင် a condition in which a body and its reference plane ဒါဆိုရင်သူ့ရဲ့ reference plane နဲ့ဒီ body နဲ့ဓာတ်ရမှာဆိုရင်သူ့ရဲ့ accelerating နော် falling ဖြစ်နေနော် at the same rate နော် same အတူတူနဲ့ဒီသူကနေပြီးတော့မှာ falling ဖြစ်နေမယ်အဲ့တော့ weight or force due to gravity is not perceived at the same time incorrectly referred to as zero gravity true weightlessness would require true zero gravity ဆိုတော့အဲ့တော့ true weightlessness ဖြစ်တယ်ဆိုရင်ဂျီတန်ဘို0ဆိုပြီးပြောလို့ရတယ်အဲ့တော့ဒီဟာလေးကိုပုံလေးတွေနဲ့သူကရှင်းထားတယ်ပေါ့နော်ဓာတ်လေဟိုကသူကနေပြီးတော့ဓာတ်လေကဆင်းလာတဲ့အဲ့တော့ဒီအခြေအနေမှာဆိုရင်နံပါတ် A အခြေအနေမှာကျတော့သူကဓာတ်လေကသူက stationary ဖြစ်နေမရွေ့သေးဘူးပေါ့နော် stationary elevator ဒီမှာအဲ့ဆိုရင်အဲ့သူကဒီဓာတ်လေကပေါ်မှာအဲ့မှာရက်နေရဆိုရင်သူ့ရဲ့သူရဲ့ weight mg ရှိမယ်သူကနေပြီးတော့မှသူကနေပြီးတော့မှဒီအောက်ဘက်ကိုသူရဲ့ weight เนาะကဘာတက်ရောက်ချိန်ခံနေရတယ် mg weight ရှိမယ်ပြီးတော့ရင်ဒီကနေပြီးတော့ပြန်ပြီးတော့မှတက်ရောက်ထားတယ် reaction force ရှိမယ်ပေါ့เนาะအဲ့ဒီကူကဘာဖြစ်နေလဲဆိုရင်2နေနေပေါ့เนาะ the weight reading on the scale ဒါဆို scale ကနေပြီးတော့သူဖတ်ကြည့်ရတာမှာ reaction force နဲ့သူရဲ့ weight เนี่ยတူနေတာတွေ့ရမယ်တဲ့ဒါသူရဲ့ဒီ true weight ပဲပေါ့เนาะအဲ့ဒါဆိုရင်ဒီကောင်လေးကအရှင်ဒီမှာ reaction ပေါ့နော်ဒီနှစ်ခုရဲ့သူ့ကိုစွစုပေါင်းပါလို့ဆိုရင်သူ့ရဲ့ resultant force ကတော့0ဖြစ်မှာပေါ့ဒါဆို weight နဲ့ resultant force mg နဲ့က2ပဲဆိုတဲ့အကြောင်းမို့လို့
သူ့ရဲ့အင်းကြီးဘာသာတဲ့ဖို့ဖို့တက်ကြည့်မယ်ဆိုရင်စီးလို့ဒါ true weight ဖြစ်နေလို့ဖြစ်ပြီပေါ့နော်အဲဒီပမာဏတူပြီးတော့ဥပ္ပိသေဆန့်ကျင်နေတာတဲ့ရောနောက်နံပါတ်ဘီအခြေအနေမှာကြာတော့သူ elevator ကကြာတော့သူအောက်ဖက်ကိုဆင်းလာတယ်တဆင်းနည်းဖြစ်လာတဲ့ဆိုတော့ elevator ကဒီအောက်ဖက်ကိုဆင်းလာပြီဆင်းလာပြီဆိုတဲ့အခါကြာတော့သူကဘာရှိလာမလဲဆိုရင်သူကဆင်းလာတယ်ဆိုတဲ့အတွက်ကြောင့်မို့လို့သူက ambulance ကိုဖြစ်လာဖြစ်လာမယ်ဆိုတော့အဲ့မှာသူ့ရဲ့ဒီ acceleration ကတော့သူ့ရဲ့ g နဲ့ acceleration နဲ့နော် acceleration due to gravity g နဲ့နိုင်ရှင်းမယ်ဆိုရင်သူ့ရဲ့ acceleration ကကြာတော့နည်းနေပြီပေါ့နော်အဲ့နည်းနေဒါဆိုရင်သူ့ရဲ့ reaction force ကကြာတော့ဘာလဲဆိုရင်ဒီ weight နဲ့ reaction force နဲ့နှစ်ခုနိုင်ရှင်းတယ်ဆိုအောက်ဘက်ကိုကျေးတည်တဲ့အခြေအနေဆိုတဲ့အတွက်ကြောင့်မို့လို့သူကဘယ်ကောင်ကပိုများနေလဲဆိုရင်အောက်ဘက်က w ကပိုများနေပေါ့နော်အဲ့ reaction force ကတော့ဒီမှာပါလေဆိုရင်ပို့ပြီးတော့နေတာတောက်မှုလို့သူ့ရဲ့ reserve တက်ဖို့ ambulance ဖို့ဖြစ်သွားပြီဆိုရင် summation f equal to က second law ရ ma ပေါ့เนาะဒါဆိုရင်သူ့ရဲ့ reserve တက်ဖို့ဆိုလို့ပြနေဆိုရင်သူက mg ကများရဆိုရင် mg minus r ပေါ့เนาะညာချင်း ma ညာတဲ့ထဲကနေပြီးတော့သူ့ရဲ့ reserve တက်ဖို့ကိုမြဲတဲ့ကောင်ပြန်လုပ်ပေါ့เนาะအဲ့ဒါကိုသူက ma ဒါဆိုရင်သူ့ရဲ့ true weight ဒီ weight ကိုသူကပါပြီပြန်ပြီးတော့တွက်ကြည့်တဲ့အခါမှာဒီ equal to ကပါလဲဆိုရင် property ပဲရွှေ့လိုက်တဲ့အခါကျတော့ m into g minus a ဆိုတာတွေ့ရတယ်။အဲအဲ့တော့ခါကျတော့သူကပါလဲဆိုရင်တကယ် true weight တက်ပို့ပြီးတော့ညီနေတာကိုတွေ့ရမယ်ဒီနံပါတ်ဘီအခြေအနေမှာကျတော့ပရနံပါတ်စီအခြေအနေမှာကျတော့သူကဒီကနေပြီးတော့မှဒီကျိုးလေးကတက်ပြီးတော့ခါကျတော့သူက falling free fall နဲ့သူကပြုတ်ကျလာ free fall နဲ့ပြုတ်ကျလာတယ်ဆိုတဲ့အခါကျတော့ free fall မှန်တယ်ညာပါလဲဆိုရင်သူ့ရဲ့ acceleration က acceleration due to gravity g နဲ့ပဲ downward force နဲ့ပဲเนาะ downward force ကိုဥတည်ပြီးတော့ g နဲ့ပဲသူကသွားလာเนาะသွားလာမယ်ဆိုတဲ့အတွက်ကြောင့်ဟုတ်လို့အဲ့အခြေအနေမှာဆိုရင်သူကဘာလဲဆိုရင်အဲ့သူ့သူ့ရဲ့ဒီ a နဲ့ g နဲ့တန်းကိုဘာသွားပြီးတော့ပြင်မယ် a ညာချင်း g ဖြစ်သွားပြီးတဲ့အခါကျတော့ reaction force of the scale ကဘာသူကဘယ်လိုဖတ်နိုင်လဲဆိုရင်သူ့ရဲ့ scale မှာဖတ်နိုင်တဲ့အကောင်ကသူက0ဖြစ်သွားတယ်เนาะအဲ့တော့မို့လို့ဒီကနေပြီးတော့ falling ဖြစ်လာတဲ့အခြေအနေမျိုးဆိုတော့သူ့ရဲ့နေတာပေါ့နော်ဒီအခြေအနေကတော့ weightless လို့ပေါ့နော်ဒါဒီ prime true weight equal to က variation ကိုမြင်ရခြင်းက0ဖြစ်နော်ဒါလို့ပြတာအဲ့ဆိုတော့သူ့မှာ condition သုံးခုရှိတယ်ဒီအခြေအနေကတော့ stationary ရနေတဲ့အခြေအနေဒါကကျတော့ဆင်းလာတဲ့အခြေအနေမှာဆိုတော့ weight နဲ့ variation force နဲ့ဆိုရင် weight ကများမယ်ဒါဆိုရင်သူ့ရဲ့ left true weight ထက်တော့နည်းနော်အဲ့ဒါကကျတော့ free fall နဲ့ပြသရဆိုရင်သူက weightless ပေါ့နော် yes ဒီကနေပြီးတော့ဖတ်တာကတံမူ0ဆိုပြီးတော့ဖတ်နေရပြီးရနော်အဲ့ခါကျတော့နောက်မှလည်းပုံစံလေးရှိရပေါ့နော်ပုံစံလေးရှိရကောင်ကဒီကောင်ကသူကအဲဒီ reaction force နဲ့ဟိုကနေ reaction force နဲ့ weight နဲ့နှစ်ခုပေါ့နော်နှိုင်းရှင်းပြီးတော့အဲသူကတွေ့ရတဲ့ဟာမျိုးလေးရှိတယ်ဒီမှာတကယ်လို့ဒီမှာကျတော့အောက်ကိုဒီဟာလေးကဒီ elevator လေးကသူကအောက်ဘက်ကိုဆင်းလာတဲ့ခြင်းမျိုးလေးအဲဒီပုံတွေနည်းလေးက r ညာတင်းက m into g minus a ဆိုပြီးတော့ဖြစ်လာတကယ်လို့ဒါဒီ elevator ဒီဓာတ်လေကားလေးကသူကအောက်ဘက်ကိုဆင်းတာဟုတ်ဖက်နဲ့အပေါ်ကိုတက်တာဆိုရင်ဒီ equation လေးကဘယ်လိုဖြစ်သွားမလဲဘယ်ကောင်ပုံများမလဲ r နဲ့ mg နဲ့ဘယ်ကောင်ပုံများမလဲဆိုတော့ပုံတက်တဲ့အချိန်မှာอ่าปูมาอ่ะมาไม่ถูกเอออ่ะဆိုရင်ဒီဟာလေးက equation อ่ะ equation อ่ะဘယ်လိုဖြစ်သွားမှာလဲဆို equation อ่ะဒီမှာ mg minus r နေရာမှာဘာဖြစ်သွားမှာလဲဆိုရင် r minus r minus mg equal to ma ဖြစ်သွားမှာဒါဆိုရင် r ကိုလိုချင်နေဆိုရင် m into သူကဒီဘက်ဟိုဒီဘက်ကိုရောက်ရင်အပေါင်းဖြစ်သွားမှာဆိုရင် m into g plus a ဖြစ်သွားမှာဟုတ်လားandu ဟုတ်လားဟိုဘက်ဒီဘက်ပြောင်းကြည့်ရမှာတော့အပြောင်းပြန်ဖြစ်ပါလားအ equal to m t t plus ဟိုရပြောင်း minus ဟောက r minus m t equal to m a ပေါ့နော်ဆိုရင် r ညာခြင်း ma ဒီဘက်ကိုရောက်ရင် m ဒီလိုဖြစ်သွားမှာပေါ့ဒါဆို m အဲ့ဒါ a အဲဒါဖြစ်သွားမှာဟုတ်လားဟုတ်တယ်နော်ဒီ g minus ဟုတ်ပါတယ်ကျန်ဟုတ်တယ်နော်ဒါလေးအဲ့အဲ့ဒါလေးကို drive တော့မဟုတ်ဘူးအတွက်ခိုင်းတဲ့ဟာလေးတစ်ခုရှိတယ်ဒ
ဒါတီချာတို့ကဒါဒီဓာတ်လေးကအောက်ကိုဆင်းလာတဲ့အခြေအနေအောက်ကိုဆင်းလာတဲ့အခြေအနေမှာဆိုရင်သူကဟိုဟာပေါ့အောက်ဘက်က weight ပေါ့လူနဲ့ဒီ reaction force နဲ့ weight နဲ့ဆိုရင် reaction force ကနေနေသူကအပေါ်ကိုပြန်ပြီးတော့တက်နေတဲ့အခြေအနေမှာဆိုရင်သူကအာကများဝပြီးတော့ဘောင်လေးက weight က weight MP ကနေဝမယ်အခြေအနေမျိုးအဲဆိုရင်သူ့ကိုပြန်တွက်တယ်ဆိုရင်ဒီပုံစံမျိုးဖြစ်လို့ထားမယ်အဲ့ဒါနဲ့တွက်တဲ့ဟာလေးပဲရှိဟောဒီနေ့တပီးတောင်ပြီးတော့အဲ့ခဏလေးအဲ့ဒီဟာဆိုရင်ဂျားထဲမှာသူ့ရဲ့ဂျားထဲမှာဟိုဟာရှိသေးတယ်ဒီနေ့ကိုရောမရောက်ဘူးတရနိုင်ကိုရိုက်တယ်ဟုတ်တယ်မဟုတ်နာ